မစ်စစ်များအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်စလံလေးကတော့စာရေးသူဘုဒ္ဓတင်ရေးသားထားတဲ့ကဝေကမုံအချုပ်ပင်ဆိုတဲ့တရဆလံလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မစ်စစ်များခံစားနာဆင်ပေးကြပါအောင်ရှင်ကျောင်းကုန်းရွာကလေးရဲ့ရွာဦးတမိခရဲ့ဘုန်းတော်ကြီးကျောင်းဝိုင်းအတွင်းလက်ခွဲကျောင်းဆောင်လေးတစားကျောင်းဆောင်လေးထဲမှာတော့ကပယာဖိုတုတော်ဥွှေတီကသတင်းသုံးတော်မူတယ်ဖိုတုတော်ဆိုပေမဲ့ဓမ္မစတိယစာချတာအောင်မြင်ထားသူမူကျောင်းသားကျောင်းသူများကိုရင်လေးများကိုစာချပေးနေသလိုအင်းအိုင်ခလဲလက်ဖွဲမနီယာဘေးတင်စရိယာလောကီပညာများကိုလည်းထီတုံနန်တုံဆရာကြီးများရဲ့လက်ဆင့်ကမွေကိုရထားသူဖြစ်တယ်ကျောင်းဆောင်လေးထဲမှာတော့ဥတုတော်ဥချွေတီတရားလောကီကျန်စာအုပ်ကိုစိတ်ဝင်စားစားနဲ့ဖတ်ရှုနေရမှာစာအုပ်ကိုဇွဲပုံးကိုပြစ်ချလိုက်ပြီးတော့အဆောင်ပြတင်းပန်းကိုထပ်သွားပြီးတကားကိုဖွင့်လိုက်ပြီးတော့ဆော့ကစားနေကြတယ်။ကျောင်းသူကျောင်းသားကိုရင်မြန်းကိုတစ်ချက်ကဲခတ်ကြည့်လိုက်ပြီးတော့ဟေးစိတ်ပွားနဲ့ဆန်အေးလာခဲ့စမ်းသူရဲ့တပည့်နှစ်ယောက်ကိုခေါ်လိုက်တာစိတ်ပွားနဲ့ဆန်အေးဆိုတဲ့တပည့်နှစ်ယောက်ကအရေးရဲ့ကျောင်းရဲ့ဆိုရင်အားထားရတဲ့ဘယ်လက်ယုံညာလက်ယုံတပည့်နှစ်ယောက်ဖြစ်လေတယ်သူတို့ညောင်ရဲ့စားကလည်းခေသူများမဟုတ်ကြဘူးအတကား16ဆခွန်အတွင်းတွင်ဆိုတော့ကျောင်းသားကြီးပန်းတွေပေါ့စိန်ပွားဆွတာကတော့ကျောင်းနမယ်လေးနမယ်အရင်ကစိန်ကလာတဲ့နမယ်နဲ့လဲအောင်လဲတားကမဲတယ်ဒါပေမဲ့လည်းကလာမဲရှင်မဟုတ်ဘူးပမာမဲရှင်မဲတာနမယ်ရင်စိန်ကလာပြောက်ပြီးတော့စိန်ပွားနမယ်ပေါ့ရရှင်ကျောင်းကဒီလိုဟွန်ကြီးကျောင်းသားငယ်စဉ်ပွားကစတနာတစ်ခုကိုစက်မြက်လက်မြက်ဖြည့်ချင်းတတ်တယ်ဒီတော့ကျောင်းသားတိုင်းနဲ့ရှင်ဖြစ်ပြီးဆရာတော်ရဲ့ကျိန်နံကိုချိုးချင်းများထင်တဲ့အထိခဏခဏရိုက်ခံပူတယ်။ဒါလည်းရှင်ဖြစ်မြဲဖြစ်လိတယ်။ဒါကြောင့်ဆရာတော်ကကျောင်းသားတွေကိုရှင်ဖြစ်လို့ဆုံးမတဲ့အခါမှာတခါကဖွင့်ကြီးကျောင်းတစ်ကျောင်းမှာစာသင်သားတွေထဲမှာပွားကြီးဆိုတဲ့ကျောင်းသားတစ်ယောက်ရှိတယ်။အဲ့ဒီပွားကြီးဆိုတဲ့ကျောင်းသားဟာကျောင်းသားတိုင်းနဲ့အမြဲတမ်းရှင်ဖြစ်တတ်တယ်။ဒီတော့ဖွင့်ကြီးရဲ့ကိုခဏခဏခံရတာပေါ့။ဒါလည်းဂရုမစိုက်ဘူးရှင်ဖြစ်မြဲပဲတဲ့။နောက်တော့ကျောင်းသားများကရှင်ဖြစ်လို့ဘုန်းကြီးကိုလာလျှောက်တဲ့အခါမှာလျှောက်တဲ့ကျောင်းသားကရှင်ဖြစ်နေလို့ပါဖះဆိုတာနဲ့တပြိုင်တည်းဘုန်းကြီးကငပွားကြီးကိုမပြောနဲ့ကြံတရားကိုပြောဘုန်းတော်ကြီးကအဲ့ဒီလိုပြောရလောက်အောင်ငပွားကြီးကလူတကာနဲ့ရှင်ဖြစ်ခဲ့တာအခုလည်းငါတပည့်စင်ကလာမင်းငပွားကြီးလို့ဖြစ်နေပြီရှင်ဖြစ်တာဖះဆိုရင်စင်ကလာကိုမပြောနဲ့ကြံတရားကိုပြောငါလည်းအဲ့လိုမရမယ့်ကိန်းစိုက်နေပြီဖုန်းတော်ကြီးကဒီပုံမြင်လေးကိုပြောပြီးတော့စုံမာတော်ကိုရင်ကြီးတွေကပုံမြင်ထဲကငပွားကြီးနေရာကိုစင်ကလာကိုစားတော့မြင်ကြပြီးတော့စင်ကလာကကလာကိုဖြုတ်စင်တလုံးကိုယူပုံမြင်ထဲကငပွားကြီးဆိုတဲ့နာမည်ထဲကပတ်တလုံးကိုယူပြီးတော့နောက်ရင်ပြောင်းရင်နဲ့စင်ပွားနဲ့ခွဲရကနေအခုကျောင်းသားကြီးဘွားကိုရောက်တဲ့အထိစင်ပွားဆိုပြီးတော့နာမည်တွင်သွားတော့တယ်ဘသူတွေပါပဲပြောပြောဖုန်းတော်ဥွှေတီကတော့တောင်ကိုပင်သဘောကျပြီးတော့ငယ်စဉ်ကလေးကတပည့်အဖြစ်လက်သက်မွေးခဲ့တယ်။စင်မွားတို့ခေတ်ကတော့ဖုန်းတော်ကြီးများကလည်းပါတဲ့ဆိုကိုတပည့်ကတာမှကိုတပည့်ကကြောက်ခဲ့ရမှတိုက်တဲ့ခေတ်ကိုစင်မွားတို့ဆိုရင်ကြေးရွာနန်းဖရာပွဲចောင်းပွဲလူပွဲတွေမှာဖုန်းကြီးနောက်ကလိုက်ရတဲ့အခါတခြားចောင်းကဖုန်းကြီးចောင်းသားနဲ့ရှင်ပစ်ခဲ့လို့ကိုခံရခဲ့တယ်ဆိုရင်ចောင်းရောင်တော်ဆရာဖြစ်တဲ့ဥပစင်ဖုန်းကြီးရဲ့ကိုခံရသေးတယ်။ဆိုင်အေးကတော့တိလို့မဟုတ်ဘူးနမယ်နဲ့လည်းလိုက်တယ်အေးစစ်စစ်တည်းညင်နေတတ်တယ်ပြဿနာတစ်ခုခုလည်းအစ်စဲတညင်စွာနဲ့ဖြည့်ချင်းတတ်တယ်ဒါပေမဲ့တတိကတော့မခေဘူးအသားကားဖြူပြီးတော့ရုပ်ကလည်းဥပဒေရုပ်ရှိတယ်စိတ်ပွားနေကလည်းတရရချစ်ခင်ကြတော့ဒီလိုအတွဲညီလို့လဲဖိုးသူတော်ဥွှေတီကဘယ်လက်ယုံညာလက်ယုံတပည့်ဖြည့်ငယ်ကလေးကလက်သက်မွေးခဲ့တာပေါ့စိတ်ပွားနေဆိုင်ကကျောင်းဆောင်ပေါ်ကိုတက်လာပြီးတော့ဥွှေတီရဲ့ခြေမှာရိုသေစာနဲ့ထိုင်လိုက်တော့ဥွှေတီကတပည့်နှစ်ယောက်ကိုတစ်ချက်ကဲခတ်ကြည့်လိုက်ပြီးတော့အဟန်းဆိုပြီးတော့ချောင်းတစ်ချက်ကိုဟန်ပြီးတော့အာရှင်းလိုက်ပြီးငါတပည့်နှစ်ယောက်ငါနဲ့လဲချောက်အောင်မလားဘယ်ကိုလဲဖျားကြောက်ွယ်တင်ကြိုင်းဖိုးသူတော်ဥွှေတီကပြပြပဲမေးလိုက်တဲ့အခါစိတ်မွားနဲ့ဆန်ရင်ကဖျားတက်ပြီးတယောက်နဲ့တယောက်မျက်လုံးပြင်းပြင်းများနဲ့ကြည့်ပြီးတော့ညင်သွားတယ်သူတို့ညရဲ့ဖြစ်ကိုကြည့်ပြီးတော့ဥွှေတီကထုံးစံအတိုင်းရှိလိုက်တယ်ငါတပည့်တွေဖြစ်ပြီးတော့တတိနေရသလားကွာဟင်တတိနေလို့မဟုတ်ပါဘူးဖျားပွဲចောင်းပွဲလှူပွဲတွေသာခေါ်ပြီးတော့ဒီခီးမျိုးတစ်ခါမှမခေါ်ဘူးလို့အော်အော်နေတာပါစင်ပွားကဆက်မြန်သူပြီးပြီးတွက်လက်ဆောင်နဲ့ဖြေးလိုက်တာဆန်အေးကလည်း
တပိတော့တို့ကဒါမျိုးဆိုရင်တိတ်ကိုဝါသနာပါတာလေစိုက်ပါမယ်ဖျာဥွှေတီကတပတ်နှောင်းကိုကြည့်ပြီးတော့ကျွန်နဲ့အားရစွာနဲ့အေးဒါမှငါတပတ်တွေပြီးသားတာပေါ့ငါဆရာတော်ကိုလည်းခွင့်တောင်းမိပြီလိုအပ်တဲ့ပစ္စည်းတွေနဲ့စာနာရိတ်ခတွေပြင်ဆင်ပြီးလို့ရှိရင်မနေ့စောစောခိထွက်ကြမယ်ဒီလိုနဲ့ဖို့သူတော်ဥွှေတီနဲ့တပတ်များဖြစ်ကြတဲ့စိန်ပွားစံအေးတို့နဲ့ဆရာတပတ်တုံရင်အာယုံဆုံးစားပြီးတော့ခိစားခဲ့ကြရမှာတနေ့တာခီးဆုံလို့နေမင်းကြီးတော်မှာတောင်ဆွေကို꿰တော့မယ်။ကဲငါတပည့်တို့နေလဲဝင်တော့မယ်။ခီးလဲတဝက်ကျုံနေပြီးဒီနေရာမှာစကန်ချချအောင်စူ။ပြောပြီးတော့တောင်ကြီးချိုလေးတစ်ခုတည်းကိုဥဆောင်ပြီးတော့ဝင်သွားတယ်။ချိုလေးဆုံးသွားတော့ကဲတပည့်တို့ရေဒီနေရာလေးကကောင်းတယ်။လေလဲ꿰တယ်အနှွေတက်ကလည်းရှာတယ်။ဒီနေရာလေးမှာပဲတို့စကန်ချပြီးတော့တ냐အိတ်ကြတာပေါ့။ဥသူတော်ကမိတ်ပေးလိုက်တော့စင်ပွားနဲ့ဆိုင်ရီကနေရာလေးကိုချင်းလင်းလိုက်ပြီးတော့ပစ္စည်းပစ္စည်းများကိုနေရာချထားလိုက်ပြီးနေရာထိုင်ခန်းကြောက်များကိုစုပ်ပုတ်နေကြတယ်။အလုံးပစ္စည်းသွားတော့ဆရာတစ်ဘက်တုံရောက်မိဖို့ဘေးမှာဖုံပေရင်နဲ့စားတော့ရင်မနက်ခီးစင်ကိုဆွနေတိုက်မြင်ကြတယ်။ငါတစ်ဘက်တို့အမှတ်ထားဒီတောင်ကဓမ္မဥဒကတောင်လို့ခေါ်တယ်။တောင်ထိပ်မှာလှိုင်ကူတစ်ခုရှိတယ်။အဲ့ဒီလှိုင်ကူထဲမှာရဟနာတစ်ပါးသတင်းသုံးခဲ့တယ်။ငါမင်းတို့လို့ရွယ်ကငါနဲ့ငါဖက်ကိုယ်တိုင်တွေ့ခဲ့ရတာစုံးကိုလည်းကိုယ်တိုင်လောင်းခဲ့ရတာအဲ့ဒီကိုတွေ့ကိုမင်းတို့ကိုဖူးသူတာအဖြစ်ပြောပြမယ်ငါမင်းတို့အရွယ်မရှိတရှိကပေါ့ငါနဲ့ငါဖေလှဲ့တစီနဲ့တော့ကိုတက်လာကြတယ်ဒီစကားမှပဲတာပါနှစ်ယောက်တ냐ဤစကန်ချတယ်တွတ်စကန်ချတဲ့နေရာနဲ့ဒီတောင်ကြီးကမှထဲမပြင်ရသေးတဲ့ရခင်ပြင်ကြီးကချထားတယ်ရခင်ပြင်ကြီးရဲ့တစ်ဖက်မှာတော့စကန်တီတီမှာလက်လက်ပြားရွှေနှစ်ထန်ကြတဲ့ကလာနွားချံကြီးတွေရှိတယ်။ဒီလိုနဲ့မနက်လင်တော့တို့လည်းခိစားဖို့လှည့်ပြနေတုန်းမှာတောင်ပေါ်ကဆုံးကန်ကြွားမလို့တပိတ်တလုံးလွယ်ပြီးတော့ဆင်းလာပြီးရခင်ကြီးထဲကဖြတ်ပြီးတော့ရွာတွေရှိတဲ့ဘက်ကိုဆုံးကန်ကြွားဖို့သွားတော့ကိုဖူးတွေးလိုက်ရတယ်။ဒီတုန်းကတော့တို့လည်းအမှုမှန်မှန်မဲနဲ့ပဲပေါ့ဒါနဲ့လှည့်စီပြီးတော့ခိစက်သွားကြတယ်။ဒီလိုနဲ့တို့လည်းတော်တယ်ကတရက်တင်ပြီးတော့ပြလာတော့ဒီညလေးမှပဲတ냐ရေးစကန်ချချပြန်နေ။ဒီတော့ရခင်မြစ်ကြီးကထရေပြင့်ပြီလို့ထဲစားခဲပြင်ကြီးကြောင့်မှဖြစ်နေပြီလေ။မနက်မိုးလင်းတော့စောစောစီစီဆတ်တော့ဖို့ဆိုပြီးတော့ငါကထမိုးထားတဲ့တော့တောင်မော်ကသွေးကိုလွယ်ပြီးတော့ရာနာတပါဆလန့်တာကိုငါမြင်ရတယ်။ငါကလည်းအဲ့ဒါကိုလည်းထပ်ပြီးတော့အမှုမှန်အမှမဲနဲ့ပဲထမိုးအိုးကိုပဲကယူဆိုင်ပြီးတော့နှက်နေလိုက်တယ်။ငါလည်းထမိုးနှက်ပြီးတော့ရခင်ထဲစားခဲပြင်ကြီးတစ်ဖက်ကမကြောင်ကလာတဲ့ကျွတ်စစ်ကျွတ်စစ်နဲ့အတန်ကြလို့ထေစာခဲပြင်ကြီးကိုငါလှမ်းကြည့်လိုက်တော့စောစောကငါမြင်လိုက်ရတဲ့ရဟန်ကထေစာခဲပြင်ကြီးပေါ်နှစ်တော်အမြင့်ကနေဒိုးစီကိုဇနဲ့ကျွလာတာကိုငါဖူးမြင်ရသလိုနွားချံကကလာတွေလည်းမြင်ရတော့အော့တောင်းနေတဲ့ဒိုးစီကိုလာကြတာပေါ့ငါနဲ့ငါဖေကလည်းဦးချကတော်နေကြတာပေါ့တို့ဦးချကတော်နေတော့မှပဲတို့ရဲ့ဦးထဲမြစ်ပြင်မှာရှိတော့စုံကိုချပြီးတော့ရွတ်တော့မူတယ်ငါကတော့အော့အော်ချင်းနဲ့အာတင်းနေတဲ့အချိန်မှာအဖေကကြပြကြရနဲ့နေရာထိုင်ခင်းလုပ်ပေးပေမဲ့သတင်းသုံးတော့မှုပဲနဲ့ရှိတော့စုံငွေရက်ပြီးတော့သပိတ်တော်ကိုဖွင့်ပေးလေတယ်။ဒီတော့မှအဖေကနှက်ပြီးသားထမိုးတွေကထမင်းတွေကိုလောင်းလုလိုက်တယ်။အဖေဆွလောင်းပြီးတာနဲ့တပြိုင်နက်တည်းအဲ့ဒီရဟန်းကတပတ်တော်ဆက်ကိုဆက်လက်ပြီးတော့ကြွမြန်သွားတယ်။ပြေးလိုက်လာကြတဲ့နွားချံကလားတွေလည်းဒိုးစီကိုရောက်လာပြီးတော့အော်အော်ကြာချီချူကြနဲ့ဒိုးကိုမေးကြမြန်ကြတော့စားထဲကိုလိုက်ချကြနဲ့အုံချူချူဖြစ်သွားတာပေါ့နောက်တော့ဒီရဟန်းဒီတောင်ထဲကိုပြန်ကြွလာမှပဲဆိုပြီးတော့တို့လည်းခင်းဆက်ပဲနဲ့စောင့်နေကြသလိုနွားချံကလားတွေလည်းဘယ်မှမတော်ကြပဲနဲ့စောင့်နေကြတာပေါ့ဒါပေမဲ့နေတာကုန်သွားတယ်ရဟန်းကပြန်ကြွမလာတော့ဘူးနောက်တော့တောင်ထဲကူတဲ့ကိုတက်ကြည့်ကြတော့ကူတဲ့ကကြောက်ပြကြီးတစ်ချက်ပေါ်မှာရေအိုးလေးကရေအပြင်းနဲ့တက်တာခေါင်းလေးတလုံးကိုပဲတွေ့ရတယ်ဒီတော့မှကလားတွေလည်းလက်ချော့ပြီးတော့ပြန်ကြသလိုတို့လည်းလက်ချော့ပြီးတော့ခိဆက်ခဲ့ကြတယ်။အဲ့ဒီတော့ငါတပည့်တို့ကိုပြောလို့တာကဒီဓမ္မဥဒကတောင်ဆိုတာကတမမဟုတ်ဘူး။ထွေရပါအောင်မြင်စခန်းတစ်ခုဖြစ်တယ်လို့မှတ်ထားကြ။တို့လည်းခေးအောင်မြင်တင်းနမိတ်ယူပြီးတော့ဒီအောင်မြင်စခန်းကိုတညတခုလုံးရတာပေါ့ကွာ။ကဲငါတပည့်တို့လည်းဆက်သပြီးလို့ရှိရင်အကြအောင်စု။မနေ့ကျရင်တို့လည်းခိဆက်ရအောင်မယ်။ဥသူတော်ရဲ့စကားကိုဆွန့်သက်လိုက်ပြီးတော့သူတို့အားလုံးတညတအစ်ဆက်နားယူကြတော့တယ်။တရောကိုဝင်တရောင်ကိုတက်တကုံးကိုကျော်တချောင်ကိုငုတ်ချူတနစ်ထွက်ပြီးတော့တမိုးချောတော့မှမို့လို့နေဝင်းနေကြီးကမြင့်မာမဆောင်လာတဲ့ကြောက်ကမာရံကြီးဆူမတင်းနေလိပြီ။ဖိုးသူတို့ဥွှေတီတို့ဆရာတစ်ဘက်တောင်ရောက်လဲ
多得个王爷来啦，多个偏偏奶奶那边的，叫东叫少，当干妈眼出苗多来嘛，你妈妈上天天去呢，叫干妈眼睛就哥哥咪呀来多卡。嗯，我这边住，这个明年要来叫干妈眼睛下，叫过朝路口的，那里叫干妈眼睛也准备嘛，叫过等人送来吃的过，回家人都要来买，给十比多吵架，下这边同样十比多吵来吵呀嘛。叫干妈眼睛也拿过你的天，你哪里比？叫干妈眼睛也吃过药吗？叫干妈眼睛吗？伯母你妈比着没上几毛钱我低下嘞。谁家毛钱来人？干妈我托哪个人家里的？别个这个被你啊叫东阳老师里没？叫干妈眼睛也来得对吗？这两个大气的爱讲几个？干妈眼睛我找来回答的。大叫嘞！叫鬼桥，叫鬼等人路米蹲里的啰嗦的。给阿龙，四大爷也得下家，叫过爹娘苏大哥罗打呗。阿罗后些个时间嘛，是干啥没？阿爹妈个忙里边，没我眼通过，没通没嘛太稳家没。我拄着表来着东阳大，在表姐些个也嘛看到一家比着，没我突然的家是嘛？侬说来调研，再再慢慢我等个，拄着东阳院那天嘛，天差家来呀的，在表姐抱阿罗天呀的。没一个改名的名人里头生一个，凭可能他也来呀嘛。叫人家说了，我都着因为太过叫大的路，谁把俺来我都着也拿我个脸蛋撇大里的卡。我都着破鞋底卡了，通常担心脸卡。俺这边住，俺大哥就是养猫吧不挂，这下表皮的，上一春天他的没一个高又来皮的。叫怪的人家了，如果那时就做那边黑，那俺那个打来开价。表皮的，谁表皮帮我切干那皮的，这多厉害！先不拿生意干了，我都着也拿干那皮的，抠抠抠里来开家呀嘛！谁不够要着？米一面表皮阿妈都来呀，人民关照。先不拿生意干，我都着也拿过，小弟也甭管来的路，撇多厉害！米呀阿妈，我专门呀人民关噶，没嘛事调个包不拉见面，他们一查我撇臭皮的，干呀子撇大米的，这边怕呀今年可怜个弄在你的。你那家让么带过不？我拄着个，没嘛几个起码是从人来的卡，没嘛几个是比的，新闻台个那所里的可怜个狗，咱那旁内在嘛秒比的结果差比来些嘛。那所里里个是个样那个样呢，这种说说呢，我拄着是个小来比的，就只有我拄着也那个胖小来比的，对上里的跑到公路，该拍啥道理的？多少来我拄着不确定个了，通常带。明星以前那几列个，阿人家到看看看板就和售票来比的，大家会员比的上头来的卡嘛。这龙龙等级呢，都弄熟了眼里嘛，这来看会那来东来来比的，自然来个不干的比的，假比的表快大里的。新办的生意个咯，我确定那嘛不管你家面呗。大鹏，他们嘛几个是没怕呀，几个大家看人来比的，他们眼前就有别人来比的。第一大面比如穿着起来要到了台前面，那些人把我切过三两米的，我拄着几个对眼小人拿到了几人把我，会员米的我拄着啊十个来的，我拄着我够米的，多多来些个高压的路，些个高压的路我拄着也够嘛也没停不，慢慢来没撇不，提着没买几个变态米的，多大难度，按我的车进来米的，我拄着我本身没有能带开的，这来将为米的路呢，阿天够快改撇的。我都着个了，通常在，这消息来比着，我都着也看到过几个也不蛮红火的骗你着的。大家，公面啊、旁面啊、丘面啊、街面啊骗你大伯，家那了爹妈起来没多比听呢，看俺人多心嘛，我都着不确定个那天嘛等干啥来开盘就过，大家会员来的看嘛着，你等几年都录掉个脚呢，比都比着，说少比着摊开来的路。爹妈起码都都要趁热打撇大里的。爹妈几个俺这边着乡里的，乡里就个这段子路本身没有撇你的，加拿大爹妈是没拢撇大边着人多的，跑都着有些地界着，咱那跑过那边边着是没撇不？阿亲，今朝我抢那边吧，阿亲我今朝抢北边的，第六边撇阿妈玻璃。托卡妈先把那生意个，
ushe diye na pongwa niya ma thola khe chare. Achin kawai ka mongo la chare sura chino ti baare. Achin go manai ma le ti baare. Tabi me, ta wene wotea ya piu ara gudo, khulo do mu baashe. E, nga khulo baare, ti kawai ka mongo ni si ka le nga miu baabu. Ni ye achi ke rui, sa ya pa ya ka shu ma ba. Ni wotea che bi mo, ni niya go ni toaro, nga khulo de. Ushwe tiga piyo lai bi, lathe ga khapan choko tachya huyan lai ya. Tiye ma jiye chuma pi toa dhulu phi bi, tatong sasa na mata thaya bi do, ziya lega ma si mi ro piya kwe toa li de. Ke ngata bai du, cha kwe tanya ga ro dhugo chuzo nusa bi toa bi. Mendo le khi pan la cha de, ngale nene mo toa de, niya thangin bi e cha me kwa. Utu ro me pi lai do simpa ne san yi ka, niya thangin miya tanchin jin si mi do, Siya piya jiye pa maata nyan da isa na yu cha ro re. Di lo ne, tamo tao lo lingu cha la khe piya mi. Ke, ngata pae du, no cha pi la. Ke, la cha, si bu rui bong rui yu lang khe cha. Cha ka ma yan jiye miya ba su ma ji thua chi de. Nyan na te yin ne tao ye tong yin to ka cha ya a. Ma toa khen te ku piyo me. Do di ma ni re ka toa la re ka, chao cha lan cha lai me. Ara ku ma cha ku milan po be. Mino ko ngā pītā re sāng kā, Mino ko bā kāo mā ānyā mā pīu nāy bū, chāo rā chāo mā bē. Lā, tā jā zū. Utu rā gā tī lū pīyā lāy rā sīng bā kā. Mā chāo mā bū pīyā, tā bē rā rū gā pīyā rāng pīyā dī. Ē, tī lū mā bō, ngā tā bē sāng ī kā yō. Tā bē rā gā rā, tā rū pīlū chāo mīlē sūrā gū bē sāwīn sā nē rā bā. Utu rā gā pīyā sū nē, sīyā bā mā sīng tā lī yā. Sen ba na san yi ka anang ma, si bo u miya ji bu miya go sui bi ro le toa cha li de. Si ka lan ma ro, ba ma cha lan mo mu si bu, anang cha mu si be ne, si ya po gu hi bo u ye bu miya ne pi piyo ta ta yo la ki cha re. Ke ngata pe ru, cha siya chi da cha cha piyo cha hi. Toa ka san ba na san yi ka, cha yin piyo yu ne lo chok toa re. Utu ro ka ro tu niya go thai lai bi. E, diya che pe ka tang ji go jo la yi, Chane go yao toa bi kwa. Di di nyan jiha chanso wa jiri jiso zin kha ka. Chanso wa tu u ne, sui zin miu sa jie chun dui emu thang ni gu ta ju re di nyan ji lu su chi de. Chanso wa re gong ta zin kha ka. Tro lu miu ri ma ta pinyan ta ku tu ngā khe de. Adi pinyan ka ro song go we ta pinyan be. Khi le sa de. Eze di yao toa yin piya pinka pa la de su ta na piyao na be shi di de. Tro lo xin lu xin tang o tu gu ra ma la po pa chang lo nai ne. Biro la phrao kule ne sien lai daan ne, ta pa lu ma ta piya toa re thito ka ya toa nai ne. Tha jao, lu ma ta be me la phrao ta de su da ka taro si ga la re zika bong me. Daane ma ka bu, lu tiya ko la nyo nyo na ne, bong kana le te toa ang suwa ne, song ko wea chao siya jiju le chi ke ta de. Tiro chan sao pa re haa lo yin tong phu, eri song ko wea chao siya jiju go miya sa biro mui cha ya re. Toro ya thong zang ka, so ba te yao ti yin toro ta ma tha re, tin jang ku tin jang. Biro sui zi miu sa, amu thang jie ju ngang sa adi tinyai ma bai tiju jia re. Di tinyai ngang, so wa diao ye tinyai me, tu ye sui zi miu sa di ga di ma bai tiju tu lu, tu zi ma shi de, amu thang khe re song gui ru ne, xiu siya ji diya gu le di ma bai tiju khe de. Taro ha amu thang sing ga, da gu re ga ma bie li ro, di de ti dao ma gomong bui nui pien chi tan ni jia re. Agu mien ni ya re gomong bui ni ha song gui ru be, Doga adi bende miyaji te maa maa a chokme da bengu chaya me. Adi benga le, la bie nya da nya la kwe nya da nya be cha lo dui nai de. Di ne ga la san sa tong ya ni su do, do na ra niya be sao ya lai me. Ke minu le, chep yau bilo chi yin sa tau bido na yu chi yin yu ya ro. Li la chen ta ba su yin li la ja. Minu a dra pa andi ya mam chi bu, ma jau bu mula bu su yin bo. Nga le lo siya chi da gu lo u me. Bio bido, Lai maa swa thaa re pdi shi gu pyo bhi ro, niya maa bai pdi say ni dho re. Lai bhi nya gu gu piyong no maa mu, ni ui ni ji ka, jaka maa yan ji bu maa mi di niya maa, ta pi e pi ne jaka maa yan ji ya na kwe gu, bong cho piyo kwe toa li dho. Lai bhi nguin ji ka, ta nya ji tiku lo maa ta ni ta li ya. Ayu u miya ya pa maa ro ngaro thai mi ro u ni cha re, ti nya yin sao to gui miya gu siya piya ji te maa, utu ro do siya rebe tong yao ka lai ha ao maa mi ni ya re. Tro u ni de tan ni ga do ji te gu a tan chen ne pye twa ra chao to do ne a tom tan nai bu ke nga de be du
今年伢个来别伢呗，多少个来，多少时间等侬说来没？多少个来安排的侬说伢们伢说着，边上来着皮拉欧妈八卦。我多少个自家表演呢？一天个没表达了，老牛老师的道理都给套用来别着。新搬的生意都挨着挨人呢，那当花别着四万万来的。没着，俺爸爸撇撇，爸爸咪咪，第四万天个俺们可没心穿拉家呢。表来里头嘞，新搬的生意俺的生意老也不嘛，交警个太没着，保安姐嘛，把里包拉别着，把里撇么两塑料个人没着该干的也嘛。爹妈陪俺老多看那表，别着人工的家嘞，我多着个。东尼亚古变成来些马呗。苏德耀，这个这个，我奶奶讲过，多多得得，阿当个接了的路，为阿妈你拉的路加尼亚嘞。后有乌卡鲁鲁，第有乌卡鲁鲁，尼亚古看蛮鲁米亚不？多多些的别多样个咯，这些年的嘞，把文景我给看你家嘞。拉文吉也拉样阿妈，阿当咪尼亚拉个，后有乌家个出来，第有乌家个出来。胡琼能阿托拉地琼能阿托拉呢公公呱呱的球这种色色的球这球阿来康尼瑞古坦的眼也没几嘴个谁家几波古素有没有要去哪家比的这球阿罗谁家几个玩的眼后地却比的短的家的路这球阿罗我都几嘴坦的家的第二天嘛红素的能今天读谁家几年没没起就有嘛偶然不知道比的我用爸爸今天也没几个托拉比的这些表情是个对原来吃辣比较这么几对这个小段的。他那家伙看见龙啊离开就退开呢就那把东北来比较有多少也记得的嘛妈妈几场里也被人家的留下来的。新搬的生意个表哥那手烂大比这样的这样方便利大批比较人在你家的。但比没得离开了那么多家不。有多少个通常的也是没变不。是因为老王那把股票没了，你那个手中来呀嘛？姑娘个空几个那个，那家空手比着不冷冷没了，来家比人家大嘞。第二看嘛，新搬的生意啊，得变差难多嘞，多到来得变差路嘛没收内部。将军变家面个，但家瑞管理的那个瓜，就这那个酒比着，前两到了得见面的那几瑞个偷偷来比着，我多少个没么干的烂在家里看嘛。我都老个，碰到这些包来呀，那几年个得来子路东生生呢，家包阿哥我要表乖比着人在做家的。第二天嘛，那边里的乡下些企业忽然大地个，做东阳子的还没来家比着，从你台来没一眼两眼阿妈，把人家拉我们来路，把人家米龙女呢吊火吊进你家先，再往下找你的米龙姐娘呢，把你们娘呢破你的大面个。没有人阿妈在那面的呀比，这边拍呀，插队老金的刚别几个，李太妈变为比着小鸡婆婆要来的。我多少个，大苗瑞个叫做在兄弟爸比，收来的。这边婆婆比家比着，李家在内心较快多家变的。提着卡肉等下几个，爸妈们好多都落到家人得多的，不问钱嘛，因上不买个里面的米家的蛋个里面让嘛家里呀的。都是下的呗，同样嘞。人家这些人等你家的，不问经过给看你家的。第二天我都了个，我这边新搬的生意叫你家的拉瓜嘿，不叫马不撇。都罗撇碰个叫东叫不包，大妹妹叫来马罗塞得罗罗的心里家了包。第六个罗，我今年又没十八岁的瓜。新搬的生意个，大姑拿到你的钱吗？一路表面上表皮大皮的，皮皮的嘞呢。我都说，那嘛那嘛，这里本来到嘞那家大那边，我都说也那嘛是的，现在工作在那到那边去个，这片片皮超大皮的，那张姐姐娘都快皮大皮，我都说我朋友来来的。我都说这样，俺看来也先皮的，大家嘞先把那生意个，钱不多但那么少赚嘞，把老老老们的皮你行吗？我都说个英国臭皮的，俺我的车进来呀嘛。看那哥们西班牙的那边几个，阿爸买别皮的，真正没过假大皮的。一面没别面不嘛，但将苏州口那边嘛人多来的。这盘等人几个来，别来人再多别来的。谁也别来嘛，
后里吹个锻炼家的，哥哥哥哥这没见面，能够多锻炼家的这没记住嘞。阿龙阿表哥多家的，春节家的米粒样阿妈的，别说多的，内边三面个对面四川的的路，内边几码嘞，对上面个包包家的的嘛，谁把那生意突破，都按着那些奖金几个，俺们嘛刚走了二十年来搞那的，给，我这边路，希望大家出路也平。ที่เก่าหนึ่งเขาเอาหูยาวของมีงานเบลดูเป็นไม่ชีดอบูนี่เองอยู่แค่จะก็เวก็มองไปงูชาโลยาบิลีเซนบัวกามีเองงูเพี้ยอยู่ไรบีดอเสียดเบลต้องยอมเสียประมาณเซมีดอก็มองไปมีอาชีพกูตัวจ้าเลยเดแต่เนี่ยกูยาวดอฮ่าฮ่าบาริเลฮ่าสังเอกาเป็นคนเลี้ยงคนไรตัวเลยตัวนี้น่าเมียกับเราทางกันนั้นท่าละเลยฮ่าบาพี่ด่าเลยสังเอกาเซนบัวกามีเองเนี่ยจีไรดอสังเอตัวก็อันนี้เท่ากูชิโชตัวจริงพี่เดโอ้งานเป็นการเลยตัวก็อันนี้กูชิโชจ้าด่านแล้วยังตละฮะอามาจะไม่มาบอกพี่อะตัวต้องยากะก็มึงเป็นยาชียากูสับปีดอชอบหลายใจอะใช่ตังใช่กะใช่กะเนี่ยเจ็บปีดองูในเรื่องตังกะอาสมัครเปียจ้าเนี่ยเลยตัวต่อเลยเป็นการเนี่ยปีดอละมันตีบุตัวต้องยากก็มึงเป็นหนุ่ยสุยงป่อยเนี่ยกูยอมหลายใจตัวเลยก็มองไปมีอะไรก็แค่ปีเดียวจะช่วยเนี่ยเลยอุตุโรกะฮ่อฮ่อฮ่อมาเฮ่ฮ่อมาด้วยบีอุตุโรกะก็มองไปมีอะไรตัวปีเดียวเช็คตัวเลยสิบวันนี้สังเอกานอกการหนีปีเลยจ้าเลยอดอกเลยชาวมีดอกที่เป็นเมย์อุตุโรกะเปียร์เป็นงูจีไลดอกผู้ส่งจุ่มยาเป็นหมาชาวมีอะไรละละต้องผ่านหนีเลยอุตุโรกะตัวเอกเทกาพยานจุลิชางุดเท่าไรบีเยอะสังเอกที่โจเน่ไอ้ที่อย่างตลอดทุนในแดนเป็นอุชิไลสังเอกาอุตุรอไปได้โจเน่โทรเป็นงานย่อมยาของสุชิไลเดที่จะเป็นงานในยาช่วยได้ดีกว่าถ้าเจ้าโชคทายาระแกกิซาโรปีบีมันจะมาดูเมเสียก็เปลี่ยนมีดอไอจ้าโซฮีตัวต้องอย่างเลยเสียก็เปลี่ยนมีดอไอซานาอยู่จ่าเรอายุนตะลีบีอายุนตะเบเมอามังจ้าได้เฉยมูลายังงามังตัวเรที่ไอเชยสังโฆกับมุชมีดอกวันนี้เดี๋ยวสิบวันนั่นเองมาลุนยาสกับพี่นี่เดี๋ยวต้องจ่ายราจาสังโฆตั้งแล้วไปดูจีไรเดค่ะมาผู้พิจารณาเนี่ยมุเสพผิวมีกับลุนเชนนี่เดี๋ยวพูดชี้ดีกว่าปนตันทุสันหาได้ต้องวิจิตรช่างกูแต่เปลี่ยนเวปอดมีดอกอุตุดอเนี่ยเนี่ยตาไทยมีดอกสกับพี่นี่ดาวกูตุยารอสังเอกุตายาแล้วก็ไปดูเนี่ยตาสองช่องเทมาตาจีไปดูน่าเท่าในใจเลยเชนเชนอุตุดอအရှင်ရဲ့တိလာတမာရီကျင့်စဉ်နဲ့ပညာကိုယ်တော်လေးစားပါတယ်။အကျွန်တော်တို့ခုလာမြတ်တရရခံပြီးတော့တခုပြောပြစီ။ပြောပါရှင်။ဒါပေမဲ့အရှင်ကမိသီးပုဂ္ဂိုလ်မျိုးဖြစ်ပါတယ်လေ။အကျွန်ုပ်ကဒီတင်းကြီးမှာအချုပ်ဖြစ်တဲ့ကဝေကမုန်းပင်နဲ့တကွာကမုန်းပင်များကိုဆော့ချော့ရတဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်ရှင်။အော်ပြောပါကျွန်ုပ်နားထောင်ပေးပါမယ်။ဒီလိုပါ။ဒီတင်းကြီးဟာစောပါတယောက်နဲ့တကွာဆွေစီမျိုးဆက်မှုထံများနဲ့ကြေကျုံများကိုတကြွထားတဲ့တញ្ញံကြီးဆွတာကိုအရှင်အသိဖြစ်ပါတယ်။ဟုတ်ကဲ့သိပါတယ်။ဝိပုစင်ကျင်တဲ့ဖုန်ကြီးရဲ့စကားကလင်းနေတယ်လို့အချုံပေးချင်းကြေခွဲဆွလွတ်ချင်းဆိုတဲ့အတန်နဲ့အမူအရာများကသိတာလာတယ်။ဒါကြောင့်ဥသူတော်ကဂုဏသက်စွာပြီးစိတ်ဝင်စားနားထောင်ပေးနေတယ်။အဖိုးကြီးကစကားကိုဆက်လိုက်တယ်။ပြောရမယ့်ဆိုရင်အဲ့ဒီစောပါကြီးမှာဆုံးကဝေတက်ပညာနဲ့မှုထမ်းခဲ့တဲ့ဆုံးကဝေတွေရှိခဲ့တယ်။သူတို့တက်လွန်တော့လေဒီတញ្ញာကြီးထဲမှာပဲတချို့ကြတယ်။အဲ့ဒီဆုံးကဝေတွေကိုအုပ်ချုပ်ရတဲ့ကဝေဆရာကြီးတရားဖြစ်နေမှုထမ်းခဲ့ရတယ်။အားလုံးတက်လွန်ကြတဲ့ခါမှာလူပွားမှုထမ်းခဲ့စင်ကတကိုးတွေကမပြည့်သေးတော့ဒီတញ្ញာကြီးထဲမှာပဲကမုန်းပင်တွေဖြစ်နေချင်တန်ပြီးပရလောကနယ်ထဲကိုအားလုံးကရောက်နေကြရတယ်။ဥတုတော်ကတော့ကန္တဆဆတ်ညလျက်နဲ့နားထောင်နေတယ်အဖိုးကြီးကတော့တိုက်ပဲကင်းမင်းစွာနဲ့ဇရကြမြင့်ကိုဆက်ကြည့်လျက်စကားကိုဆက်ပြောတယ်တူတူပဲပြောကြပါစို့ကျွန်ုပ်ကတော့အကုသိုလ်တရားတွေကိုမြင်ပြီးတော့ကောင်းရမွန်ရကြွရလောရကိုသွားမယ်ဆိုရင်ရပါပြီဒါပေမဲ့ကျွန်ုပ်ရဲ့ငယ်သားတွေအကုသိုလ်တွေကြောင့်ပရလောကနဲ့ပဲထဲမှာရောက်နေတာကျွန်ုပ်မှမခေရင်ကြွနိုင်ဖို့မမြင်ဘူးလေသူတို့ကိုကြွအောင်တော့ကတင်ဖို့ကလည်းအခုအရှင်အလိုရှိလို့ယူသွားမယ်ကဝေကမုန်းပင်ကအဓိကအရေးပါဆုံးအရာဖြစ်ပါတယ်ဒီကဝေကမုန်းပင်သာပြပြသွားခဲ့ရင်ကျွန်ုပ်လည်းသူတို့ကိုမကယ်တင်နိုင်တော့ပါဘူး
ตัวเจ้าพ่อลูกพ่อเลยแล้วมันยังตลาดเชิดตาบาลีไหมเช่นข้าก็เลยมาจ้าดีรอจะน้องหาดีเต็นยังงามขวาดีไหมเช่นข้ากูสาวอยู่เนี่ยชอบเชิดเด็กกูเองก็มองไม่กูมาเปรี้ยวเปรี้ยวเอาสาวเช่าเนี่ยรับปะที่กูเองก็มองไม่กูเช่นอยู่ตัวลูกบ้าก็จะน้องตั้งสินไหนเนี่ยสมชิดรับปะบุถ้าเป็นแม่ตัวเส้นเดียวนี่เนี่ยตัวอะไรประมาณไม่ได้คือยูน่าท่าเลยสุยที่กูเองก็มองไม่กูอยู่สาวลมตัวบ้านเนี่ยรู้ตั้งมาเย็นเนี่ยจะได้ยังแข็ง
ကျွန်တော်တို့ရဲ့မနက်ပြန်မနက်ပဲပြန်မာတော့မယ်ဦးတို့တော်ရဲ့စကားကြောင့်အဖိုးကြီးကဝန်တာပီတီမျက်နှာနဲ့ကျေးဇူးကြီးလာပါတယ်ရှင်ရယ်ဆိုပြီးတော့ ဦးတို့တော်အဝတ်ပြုတ်ပြီးတော့ဆရာပေါ်မှာဆင်းပြီးတော့ပြောက်ွက်သွားလိမ့်တယ်။မနက်လင်းတော့ကမွန်ကွယ်ပင်မှာရှိထားခဲ့တဲ့ချင်းမန်ကွင်းကိုဖြုတ်ယူပြီးတော့ကြောက်ွက်တင်ញိုင်းမနေပြီးတော့ပြီးတော့ပြန်ခီးဆက်ရန်သူတို့ဆရာတပည့်နှစ်ယောက်ပြင်ဆင်ကြပါတော့တယ်ရှင်။ နာဆင်ပေးခဲ့ကြတဲ့မစ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်ရှင်။ ကမောင်းကဝေချုပ်ပင်ဆိုတဲ့တနတ်ဇလန်လေးကတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလန်တစ်လေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်ညွှန်အားပေးကြပါအောင်လို့ပြောရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှင်။